မင်္ဂလာပါကလေးတို့ရေ Great Dan Physics New Course ရဲ့ Week 2 Day 1ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီချိန်တော့ဒီတစ်ပတ်ရဲ့သင်ခန်းစာကိုမစတင်မီအရင်တစ်ပတ်တုန်းက review exercise တွေကိုဒီ channel အတူတူအဖြေပြန်ဖြေကြည့်မယ်ကလေးတွေလုပ်ထားတဲ့ exercise တွေကိုလည်းပဲ comment မှာ photo နဲ့ပြလို့ရတယ်အဲ့လိုပြထားလို့ရှိရင်ဒီချက်စစ်ပေးမယ်အဲ့တော့ပထမအဆုံးအနေနဲ့ review exercise 1မှာ explain each of the following terms in your own words physical quantity basis unit derived unit physical quantity a physical quantity is the quantity that can be measured and consists of a numerical magnitude and a unit now တစ်ခုက basis unit a basis unit is the unit of basis type such as length mass time temperature electric current and amount of substance Now the two, derived unit. A derived unit is a unit of measurement formed by combining the basis unit of a system. DTR review exercise 1. Now the two, review exercise 2 are, write down the value of A, 1564 millimeter in meter and B, 1750 gram in kilogram. အဲ့တော့နံပါတ် A မှာ1564 mm ကိုမီတာနဲ့ပြခိုင်းတယ်။အဲ့တော့1 meter က 1000 mm နဲ့ညီတယ်။ဒါကြောင့်မလို့1564 mm ကို1000 mm နဲ့ divide တဲ့လုံးလိုက်တယ်။အဲ့ခါမှာ1.564 meter ရတယ်။နံပါတ် B က1750 gram ကို in kilogram နဲ့ပြခိုင်းတော့1 kilogram မှာ1000 gram ရှိတယ်ဒါကြောင့်မလို့1750 gram ကို1000 gram နဲ့ divided လုပ်လိုက်တဲ့အခါမှာ 1.75 kilogram ရတယ်နံပါတ် 2 က in each of the following pairs whose quantity is larger a 2 kilometer or 2500 meter b 2 meter or 1500 millimeter အဲ့တော့ quantity တွေကို larger ဖြစ်တာကိုလောက်ခိုင်းနေဆို larger ဆိုတာနှိုင်းရှင်ခိုင်းတာနှိုင်းရှင်ခိုင်းနေဆိုလို့ရှိရင်ဘသူကပိုကြီးတယ်လဲနှိုင်းရှင်ခိုင်းနေအဲ့လိုနှိုင်းရှင်တော့မယ်ဆိုရင် unit တွေတူမှရမယ်ဒါကြောင့်မလို့ unit တွေတူအောင်အရင်ပြောင်းရမယ်အဲ့လိုပြောင်းတဲ့အခါမှာလည်းပဲကိုကြိုက်တဲ့ unit ကိုပြောင်းလို့ရတယ်ဒါပေမဲ့ဒီမှာလွယ်တဲ့ unit ကိုပဲပြောင်းပြီးတော့နှိုင်းရှင်ကြည့်ကြမယ်နံပါတ် A ဆိုရင် 2 kilometer or 2500 meter ဆိုတော့ဒီစရာကီလိုမီတာကိုမီတာပြောင်းလိုက်မယ်အဲ့တော့1ကီလိုမီတာက1000မီတာဖြစ်တဲ့အတွက်ကြောင့် 2 ကီလိုမီတာဆိုတော့ 2000 မီတာအဲ့ဒီမှာ 2500 မီတာနဲ့နှိုင်းရှင်လိုက်တော့ 2000မီတာကပို့ပြီးတော့ငယ်တယ်ဒါကြောင့်မလို့ 2 ကီလိုမီတာ less than 2500 မီတာ B ကကြတော့ 2 မီတာ or 1500 မီလီမီတာမီတာနဲ့မီလီမီတာဖြစ်နေတော့မီတာကိုမီလီမီတာဖွဲ့လိုက်တယ်1မီတာကနော် 1000 mm ရှိတယ်အဲ့တော့ 2 meter ဆိုတော့ 2000 mm 2000 mm နဲ့1500 mm ကိုနှိုင်းရှင်လိုက်တော့ 2000 mm ပိုကြီးတော့ဒါကြောင့်မလို့ 2 meter greater than 1500 mm နံပါတ် C 2000 gram or 3 kg 2000 gram နဲ့ 3 kg နဲ့ပေးထားတယ်အဲ့တော့ gram ကို kilogram ဖွဲ့လိုက်တယ်1000 gram က1 kg 2000 gram ဆိုတော့ 2 kg အဲ့တော့ 2000 gram က 3 kg ထက်ဆိုရင် less than ဖြစ်တာပေါ့အဲ့ဒါကြောင့်မလို့ 2000 gram less than 3 kg အခုပြောခဲ့တဲ့အထိက first week ရဲ့ review exercise 1 နဲ့2ကိုပြောခဲ့တာဖြစ်တယ်အဲ့တော့ဒီကနေ့ week 2 day 1ရဲ့သင်ခန်းစာအသစ်လေးကိုစလိုက်ကြမယ်အဲ့တော့ quantity တစ်ခုကို unit တစ်ခုသတ်မှတ်ထားတယ်။အဲ့လိုမျိုးသတ်မှတ်ပြီးရောတိုင်းထွာတဲ့အခါမှာဒီချေတို့တိုင်းထွာမဲ့ quantity ရဲ့ပမာဏတွေကရေဘူးရပမာဏမဟုတ်ဘဲနဲ့အရန်ကိုသေးလွန်းတဲ့ပမာဏတွေဒါမှမဟုတ်ရင်အရန်ကြီးနေရင်လည်းပဲတိုင်းတာတဲ့အခါမှာအခက်အခဲတွေတွေ့ရတယ်။ဥပမာအနေနဲ့ပြောမယ်ဆိုရင်အလျားကိုတိုင်းတဲ့အခါမှာအဲဆန် unit အနေနဲ့မီတာသတ်မှတ်ထားတယ်။ဒါပေမဲ့အရန်သေးတဲ့ပစ္စည်းတွေကိုတိုင်းတဲ့အခါမှာဒီမီတာတန်တွေဟလာနော်မီတာရူးတွေမီတာတက်စ်တွေနဲ့တိုင်းတဲ့အခါမှာတချို့နေရာတွေမှာဆိုသိအဆင်မပြေဘူး
ပြီးတော့ဥပမာအနေနဲ့ပြောမယ်ဆိုရင်ဒီချေတို့လူခန္ဓာကိုယ်မှာဆိုရင်လူခန္ဓာကိုယ်မှာရှိတဲ့အစိတ်ပိုင်းတွေကိုတိုင်းလို့ရှင်1မီတာ2မီတာဆိုပြီးတော့တိုင်းရင်အဆင်မပြေဘူးအဲ့လိုပဲပစ္စည်းသေးသေးလေးတွေကိုတိုင်းမယ်ဆိုရင်လည်းမီတာတန်ကြီးနဲ့ဒီအလှယားလေးတစ်ခုကိုပေါ့နော်တိုင်းတဲ့အခါမှာအဆင်ပြေတိချမှုဆိုတာရမှာမဟုတ်ဘူးအဲ့တော့ကြီးတဲ့ပမာဏတွေကြပြန်တော့လေဒီမီတာရူးလေးနဲ့တိုင်းမယ်ဆိုအခက်အခဲတွေဖြစ်ရတယ်ဥပမာပြောမယ်ဆိုရင်ဒီချေတို့နေထိုင်တဲ့ကမ္ဘာမြေကြီးနဲ့နေမင်းရဲ့ကြားမှာဆိုလို့ရှိရင်မီတာတန်ပေါင်းသသိန်းခွဲလောက်ဝေးတယ်အဲ့လောက်အကွာဝေးကြီးကိုလည်းပဲမီတာနဲ့တွက်ချက်လို့ရှိရင်မလွယ်ဘူးအဲ့တော့ဘာလို့ရတော့ unit တွေကိုထပ်ပြီးတော့တီထွင်ရတယ်အဲ့လိုထွင်တဲ့အခါမှာအသုံးပြုတဲ့အရာတွေရှိတယ်အဲ့တော့ဒီကနေ့ပြောမှာ 1.3 ရဲ့ prefix เนาะ Sometimes a physical quantity is too big or too small to be conveniently expressed in basis SI unit prefix are needed to be used prefix are multiples or set multiples or chain အဲ့တော့ဒီလိုမျိုးအတိုင်းအတာ unit တွေကိုထပ်ပြီးတည်ထွင်တဲ့အခါမှာ prefix ဆိုတဲ့ရှေ့ဆက်စကားလုံးတွေကိုသုံးကြတယ်။ဒီ prefix ရှေ့ဆက်တွေကိုသုံးပြီးတော့အသုံးပြုလိုက်တဲ့အခါဥပမာမီတာကငယ်နေတယ်ဆိုလို့ရှိရင်လည်းပဲအဲသူ့ကိုထပ်ပြီးတော့အတိုင်းအတာကိုအဆင့်မြင့်လိုက်တော့အစတစ်ထောင်မြင့်လိုက်တယ်။အဲ့လိုအစတစ်ထောင်မြင့်လိုက်တာကိုရှေ့ဆက်စကားလုံးကီလိုနဲ့ပြတယ်။အခါကြတော့မီတာကနေဘာဖြစ်သွားတော့ကီလိုမီတာဖြစ်သွားတယ်အတိတ်ဘယ်ကမီတာရဲ့အစတစ်ထောင်မီတာတစ်ထောင်လို့ပြောမဲ့အစဘာလုပ်လိုက်မလဲဆိုရင်10ကီလိုမီတာဆိုပြီးတိုင်းပြီးပြောတဲ့အခါမှာအသုံးပြုတဲ့အခါမှာပို့ပြီးတော့အဆင်ပြေသွားတယ်အဲ့လိုပဲငယ်တဲ့ပစ္စည်းတွေကိုတိုင်းမယ်ဆိုရင်လည်းမီတာဆိုတဲ့ unit ကြီးကကြီးနေတယ်ဆိုရင်မီတာကိုလျှော့လိုက်မယ်အစတရားလျှော့လိုက်တဲ့ဟာကိုအဲမီတာရဲ့အစတရားရော့တာကိုရှေ့ဆက်စကားလုံးစင်တီနဲ့ပြတယ်အဲ့တော့စင်တီမီတာဖြစ်သွားတယ်ဒီမှာဆိုရင်เนาะအနည်းဆက်ဆုံးဆိုရင်လူတွေရဲ့အရက်အတိုင်းတာတွေကိုတိုင်းရင်မီတာထက်ဘာကိုသုံးလဲဆိုရင်စင်တီမီတာကိုသုံးပြီးတော့တိုင်းရတာပို့ပြီးအဆင်ပြေတယ်နိုင်ငံတကာမှာလည်းပဲအရက်အမြင့်ကိုမီတာထက်စင်တီမီတာနဲ့ပဲပြတယ်เนาะအဲအဲ့တော့ဒီလိုမျိုးရှေ့ဆက်တွေကိုသုံးလိုက်တဲ့အခါမှာကီလိုစင်တီဆိုတဲ့ prefix တွေပဲဖြစ်တယ်အဲ့ဒီ prefix တွေကိုသုံးပြီးတော့เนาะပမာဏအကြီးပြမယ်ဆိုရင်လဲ10 power 50ဆိုတဲ့ပမာဏထိအောင်ကြီးပြီးပြနိုင်တယ်လို့ပဲတေးငယ်တဲ့အရာကိုပြမယ်ဆိုရင်လဲ10 power minus 50ထိအောင်ကိုငယ်ပြီးတော့ပြနိုင်တယ်အခုဒီမှာဆိုရင် table 1.2 မှာဆိုရင်เนาะ sum prefix for SI unit SI unit ကိုအခြေပြုထားတဲ့ prefix ရှေ့ဆက်တွေကိုဖော်ပြထားတယ် fanto ဆို symbol က small f ဖြစ်တဲ့သူ့ရဲ့ factor က10 power minus 50ပီကိုဆိုရင်လဲ p နဲ့သင်္ကေတပြုတယ် 10 power minus 12 nano ဆိုရင်လဲ small n နဲ့ကိုစားပြုတယ် 10 power minus 9 micro ဆိုရင် mu ဆိုပြီးတော့သင်္ကေတထားတယ်သူ့ရဲ့ factor ပမာဏက 10 power minus 6 milli က small m 10 power minus 3 centi က c 10 power minus 2 deci က d 10 power minus 1နောက်တစ်ခါဒက်ကကြတော့ symbol က DA ဖြစ်တဲ့ factor က10 power 1 head to ကကြတော့ symbol က H ဖြစ်တဲ့ 10 power 2 kilo ကကြတော့ symbol က K 10 2 mega က symbol က capital letter M ဖြစ်ပြီးတော့ factor က 10 power 6 giga က capital letter G 10 power 9 tera က capital letter D 10 power 12ဆိုပြီးတော့ prefix တွေကိုအသုံးပြုကြတယ်အရန်ကိုတိုးတောင်းတဲ့အချိန်ကာလတွေကိုပြကြည့်ရင်လည်းရှေ့ဆက်စကားလုံးအငယ်တွေကိုသုံးတယ်ဥမာနုနဲ့ပြောမယ်ဆိုရင် micro second တို့ nano second တို့ဆိုပြီးတော့ပြနိုင်တယ်အဲ3 nano second ဆိုရင် 3 into 10 power minus 9 second ဆိုပြီးတော့ဖော်ပြလို့ရတယ်အဲ့တော့ဆက်လက်ပြီးတော့ scientific notation or standard form place the decimal point after the first non zero digit then determine the power of 10 by counting the number of places we have moved the original decimal point to the marked decimal point အတော့ဆက်ပြီးပြောမယ့်အကြောင်းအရာက scientific notation ဒါမှနော်သိပ္ပံရေးထုံးသင်္ကေတလို့လည်းခေါ်တယ်ဒါမှမဟုတ် standard form စံပုံစံဒီ standard form လေးဆိုတာကဘယ်လိုရေးရတာလဲဆိုရင်ပထမဦးဆုံး non zero digits လို့ခေါ်တဲ့၃ညမဟုတ်တဲ့ဂိမ်း digit ရဲ့နောက်မှာဒသမเนาะအမှတ်သားလေးကိုထားရတယ်အဲ့လိုမျိုးထားတဲ့ခါမှာ10မှာတင်ရမယ်ထက်ကိန်းပါဝါကိုစုံဖြည့်ရမယ်အဲ့တော့မ
ူလသတ္တမနေရာနေပြီးတော့ကိုမှတ်လိုက်တဲ့သတ္တမနေရာအထိကိုရေးတွက်ရမယ်။အဲဒီရေးတွက်ဂိမ်းနဲ့30ရက်ထန်ညွန်းကိုစုံဖြတ်ရတယ်။အဲ့လိုရေးတွက်တဲ့အခါမှာကိုရဲ့နော်သတ္တမဂိမ်းကဘယ်ဘက် left side ဘက်ကိုရွေးခဲ့လို့ရှိရင်30ပေါ်မှာတင်တဲ့ power ကအပေါင်းဖြစ်ပြီးတော့ညာဘက်ကိုရွှေ့ရလို့ရှိရင်30ပေါ်မှာတင်တဲ့ power ရဲ့တန်ဖိုးကအနှုတ်လက္ခဏာဖြစ်တယ်။နော်ဒီမှာဆိုရင် for example အနေနဲ့ကြည့်မယ်ဆိုရင် 2560 ဆိုပြီးတော့ integer ဂိမ်းပစ်တစ်ခုကိုဒီ standard form ပုံစံနဲ့ရေးတော့မယ်အဲ့တော့ 2560 ကဂိမ်းပစ်ဖြစ်တဲ့ကြောင့်မလို့သူ့ရဲ့သတ္တမဂိမ်းဟာ3ညရဲ့နောက်မှာရှိတယ်လို့3ညရဲ့နောက်မှာရှိတယ်ပေါ့နော်အဲ့ကြတော့သူ့ကို standard form ရေးတော့မယ်ဆိုတော့ teacher ရဲ့သတ္တမဂိမ်းဟာ left side ဘက်ကိုသွားမယ်အဲ့တော့ဘယ်နှနေရာအထိမှတ်မှာလဲအဲ့တော့2နဲ့5ရဲ့ကြားထီထားမယ်ဆိုရင်ရွှေ့လိုက်ရတဲ့နေရာက3နေရာဖြစ်တယ်။ဒါကြောင့်မလို့2560ကနေ 2.56 ဖြစ်သွားပြီးတော့ကိုရွှေ့လိုက်တဲ့သတ္တမနေရာ3နေရာ left side ကိုသွားတာဖြစ်တဲ့ကြောင့်မို့30ရဲ့အပေါ်မှာ3နေရာဖြစ်လို့3လို့တင်ပြီးတော့အဲ့3က plus ဖြစ်တယ် positive ဖြစ်တယ်။နောက်တစ်ခါ 0.0025 မှာဆိုရင် teacher ရဲ့သတ္တမကရှေ့မှာအဲ့သတ္တမကိုနောက်ကိုရွှေ့မှာတနည်းအားဖြင့်ဆို right side ဘက်ကိုရွှေ့မယ်။ဘယ်နှနေရာရွှေ့မှာလဲ။ဟလာ2နဲ့5ကြားကိုပဲရွှေ့တဲ့အခါမှာရွှေ့လိုက်တဲ့နေရာ3နေရာ right side ဘက်ကိုရွှေ့တာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့30ရဲ့ power က negative minus ဖြစ်တယ်။အဲ့တော့နောက်ထပ် chapter 1.4ရဲ့ standards and unit အကြောင်းဆက်ပြီးတော့ပို့ချသွားမှာဖြစ်တယ်။အဲ့တော့ teacher တို့စံသတ်မှတ်ထားတာ basic unit အနေနဲ့ length ရဲ့ mass ရဲ့ time ရဲ့ကိုအခြေပြုပြီးတော့မှဒီ standard and unit အကြောင်းကိုပို့ချသွားမှာဖြစ်တယ်။အဲ့တော့နံပါတ် A က the unit of length the standard of length is meter အလျားအတွက်စံသတ်မှတ်ထားတာက meter ဖြစ်တယ် the meter was originally defined as the length between two marks on a platinum iridium rod at 0 degree celsius kept at the international bureau of weights and measures as of near paris အဲ့တော့ meter ဆိုတာရဲ့မူလသတ်မှတ်ချက်ကParis မြို့အနီးမှာရှိတဲ့အလေးချိန်နဲ့အတိုင်းအတာများယုံမှာဆိုရင်အပူချိန် 0 degree celsius မှာထားရှိတဲ့ platinum iridium သတ္ထုချောင်းရဲ့အမှတ်နှစ်ခုကြားမှာရှိတဲ့အလျားဖြစ်တယ် Now as the standard of length used is based on the wavelength of orange red light emitted by a krypton 86 isotope အခုခါမှာကြတော့အလျားရဲ့ဆန်ကို krypton 86 isotope ကနေပြီးတော့ထုတ်လုပ်လိုက်တဲ့လိမ္မော်နီယောင်အလင်းရဲ့အလှိုင်းလျားပေါ်မှာအခြေခံပြီးတော့သတ်မှတ်ထားတယ်။ A meter is now defined as the length equivalent to 1650763.73 times the wavelength of this orange red light. ဒီတမီတာကိုလိမ္မော်နီယောင်အလင်းရဲ့အလှိုင်းလျား1650763.73 အစရှိတဲ့အလျားနဲ့တူတယ်လို့သတ်မှတ်ထားလိုက်တယ်။နော် by the 1970s 1980ခုနှစ်ကနေစပြီးတော့ the speed of light has begun one of the most precisely determined quantity ဒီအလင်းရဲ့အလင်းဟာတိတိကျကျတိုင်းတားရမဲ့ physical quantity တစ်ခုဖြစ်လာခဲ့တယ်။ as a result ဒါကြောင့်မလို့ in 19831983ခုနှစ်မှာ the meter was given a new operational definition ဒီတမီတာကိုလုပ်ငန်းကွင်သုံးအဓိပ္ပာယ်သတ်မှတ်ချက်အသစ်တစ်ခုအနေနဲ့သတ်မှတ်ခဲ့တယ်အဲ့ဒါဘာလဲဆိုရင် the meter is the length of the path traveled by light in wavelength during a time interval of 1 out of 299792458 of a second တမီတာဆိုတာကိုလေဟာနယ်မှာတစ်စက္ကန့်ရဲ့1/299792458အချိန်အတိုင်းအတာအတွင်းမှာအလင်းသွားခဲ့တဲ့လမ်းကြောင်းရဲ့အလျားဆိုပြီးတော့သတ်မှတ်ခဲ့တယ်။ In the CGS system, the unit of length is the centimeter and 1 centimeter is equal to 1 out of 100 meter is equal to 10 power minus 2 meter. အဲ့တော့ CGS system မှာဆိုအလျားရဲ့ unit က centimeter ဖြစ်တယ်။အဲ့ဒါကိုဒီချက်တော့ meter နဲ့ပြောတော့မယ်ဆိုရင်အဲ့တော့1 centimeter ဆိုပြီးတော့1/1/100 meter အဲ့ဒါကို standard form နဲ့ရေးလိုက်တဲ့အခါမှာ10 power minus 2 meter in the FES system the unit of length is the foot and 1 foot is equal to 0.3048 meter FES system မှာကြတော့အလျားရဲ့ unit က foot ပေဖြစ်ပြီးတော့ 1 foot ဟာ 0.3048 meter ဖြစ်တယ်
The unit or length used by practical physician in the Fermi or Fantometer Fn given by 1 Fermi is equal to 10 power minus 50 meter. အမုံယူပဗေဒပညာရှင်တွေသုံးတဲ့အလျားယူနစ်ကကြတော့ Fermi လို့လည်းခေါ်တယ် Fantometer လို့လည်းခေါ်တယ်အဲ့တော့ 1 Fermi က10 power minus 50 meter နဲ့ညီတယ်နောက်တစ်ခါ In the field of optics physician use the unitacetron where 1 acetron is equal to 10 power minus 10 meter အလင်းပညာနယ်ပယ်မှာကြတော့ယူဘဗေဒပညာရှင်တွေသုံးတဲ့ unit က acetron ဖြစ်ပြီးတော့ 1 acetron က10 power minus 10 meter နဲ့ညီတယ် In astronomy the most suitable units are the astronomical unit AU and the light year unit LY astronomy လို့ခေါ်တဲ့နက္ခတ်ဗေဒပညာရဲ့မှာကြတော့နော် suitable unit အနေနဲ့က astronomical unit AU နဲ့နောက်က light year ဆိုပြီးတော့အလင်းနှစ်တို့ကိုသုံးတယ် The light year is the distance which light travel in one year အလင်းနှစ်ဆိုတာကနော်တစ်နှစ်အတွင်းမှာအလင်းဖြတ်သန်းသွားလာခဲ့တဲ့အကွာအဝေးဖြစ်တယ်အဲ့တော့သူတို့ကိုကိန်းဂဏန်းပမာဏနဲ့ပြောတော့ 1 AU က 1.496 into 10 power 11 meter ရှိပြီးတော့ 1 light year ကကြတော့ 9.461 into 10 power 50 meter ရှိတယ်ဒီ length နဲ့မှာ largest unit ကကြတော့ဘာလဲဆိုရင် parsec ဖြစ်တယ်။အဲ့ဒီ 1 parsec ကကြတော့ဘယ်လောက်နဲ့ညီလဲဆိုရင် 3.084 into 10 power 60 meter ဖြစ်တယ်။ The unit of mass. The standard of mass is a cylinder of 1 kg mass made of platinum iridium alloy.ဓာတ်ထုရဲ့ဆန်ဖြစ်က platinum iridium ဓာတ်ထုဆန်နဲ့ပြုလုပ်ထားတဲ့ဓာတ်ထု 1 kg ရှိတဲ့ cylinder ပုံဓာတ်ထုဖြစ်ပြီးတော့เนาะ it serves as a standard of mass for international use သူ့ကိုလည်းပဲအပြည်ပြည်ဆိုင်ရာအသုံးပြုတဲ့ဓာတ်ထုဆန်အဖြစ်နဲ့အသုံးပြုထားပါတယ်နောက်တစ်ခါဒီအခုပြောလိုက်တဲ့ standard meter ရော standard kilogram တို့ကို which are kept at the International Bureau of Weights and Measures at SF near Paris ဒီ centimeter နဲ့ centkilogram ကိုလည်းပဲ Paris မြို့အနီး SF မှာရှိတဲ့အပြည်ပြည်ဆိုင်ရာအလေးချိန်နဲ့အတိုင်းတာဘူဟာမှာဆိုရင်သိမ်းဆည်းထားတယ်နောက်တစ်ခါ prototypes or standard kilogram are distributed to research academies and laboratory saturated in all parts of the world ဒီ3ကီလိုဂရမ်ရဲ့ရှည်ပြေးပုံစံတွေကိုကဘာနဲ့မှရှိတဲ့သုတေသနဌာနတွေနဲ့တက်ခွဲခန်းတွေမှာဖြန့်ဝေထားပါတယ်။နောက်တစ်ခုက the unit of time. The SI base unit of time is the second. အချိန်ရဲ့ SI unit က second ဖြစ်တယ်။ The second was originally defined as 1 out of 60 into 60 into 24 of a day. အဲ့တော့ဒီ second ရဲ့မူလအဓိပ္ပာယ်သတ်မှတ်ချက်ကနေ့တစ်နေ့ရဲ့1 by 60 into 60 into 24အစရှိတယ်လို့သတ်မှတ်ထားတယ်။ပြီးတော့ one day being the time it takes the earth to rotate once တရက်ဆိုတာကတော့ကဘာကနေပြီးတော့တစ်ချိန်လဲပတ်တဲ့အချိန်လို့သတ်မှတ်ထားတယ်။ but the earth's rotation is not quite constant ဒါပေမဲ့လို့ကဘာကနေပြီးတော့လဲပတ်တဲ့အချိန်ဆိုတာဟာသတ်သမှတ်ထဲမရှိဘူး။ so ဒါကြောင့်မလို့ for accuracy အတိအကျအနေနဲ့ပြောဖို့အတွက်The second is now defined in terms of something that never changes. အဲ့တော့တိကျစေဖို့အတွက်ယခုအခါမှာ second ကိုဘယ်ခါမှမပြောင်းလဲတဲ့တစုံတရာနဲ့ကိုစားပြုပြီးတော့သတ်မှတ်လိုက်တယ်။ The frequency of oscillation which can occur from a cesium atom. နော် cesium atom ရဲ့တုံ့ခါမှုချိန်နှုန်းနဲ့သတ်မှတ်လိုက်တယ်။A particular frequency 9192631770 per second emitted or absorbed by a cesium atom is used to define 1 second. The second ဆိုတာကိုဒီ cesium atom ကနေထုတ်လွှင့်လိုက်တာဒါမှမဟုတ်စုပ်ယူတဲ့တိတန့်ချိန်တော့9192631770 per second ဆိုပြီးတော့အတိတ်ပဲသတ်မှတ်ဖို့အတွက်အသုံးပြုထားတယ်။အဲ့တော့ဒီအခုရှင်းပြတဲ့အထိမှလည်းပဲ review exercise တစ်ခုရှိပါတယ်။အဲ့ဒါကမေးခွန်းက if the density of I is 920 kg per meter cube convert this value to gram per centimeter cube အတိတ်ဘယ်ကရေခဲတုံးရဲ့ density တန်ဖိုးကိုပေးထားတယ်သူပေးထားတဲ့ပမာဏက920 kg per meter cube အဲ့ဒါကို convert ဆိုတော့ပြောင်းပေးရမယ်
ဘယ်လိုပြောင်းပေးရမလဲဆို unit to unit system ပြောင်းရမှာ gram per centimeter ကျုပ်ဆိုပြီးတော့ပြောင်းပေးရမယ်အဲ့တော့ဒီနေ့သင်ခန်းစာပို့ချချက်ထဲမှာပါဝင်တဲ့စာတွေကိုပြန်လည်လေ့လာပြီးတော့ review exercise လေးတွေကိုလည်းလုပ်ကြည့်ပါမယ်ပြီးလို့ရှိရင်ဒီ channel အဖြေပြန်တိုက်မယ်မသိတာနားမလည်တာမရှင်းတာရှိရင် comment မှာမေးလို့ရပါတယ်